Facebook ပေးနဲ့ဖုန်းမြေကျော်ဖာမီပရော YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုကျွန်တော်ပြောပြပေးခြင်းနဲ့ကြောင်းရလေးကတော့ Google Translate အသုံးပြုနည်းလေးပဲဖြစ်ပါတယ်ဗျ။ကျော်ရော Google Translate ကိုဘယ်လိုအသုံးပြုရလဲ။ Google Translate ကဘယ်လိုအသုံးဝင်တာလဲဆိုတာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗျ။ဒါကြောင့်မလို့ကျော်ရရဲ့ဖုန်းထဲမှာ Google Translate Application လေးကိုဒေါင်းလုဒ်ဖို့လိုအပ်ပါတယ်။ဒါကြောင့်မလို့ကျတို့ Play Store ကိုအရင်သွားလိုက်ပါမယ်။ကျတို့ Play Store ကိုဝင်လိုက်ပါ။ဒီနေ့ဒီဘောအချက်ဘာလီမှာ Google Translate ကိုရိုက်ရှာလိုက်ပါဗျ။ဒီကောင်လေးပဲဖြစ်ပါလေဗျ။ Okay. ကိုယ့်ရဲ့ဖုန်းထဲမှာမရှိသေးဘူးဆိုရင်တော့ဒေါင်းလုဒ်လိုက်ပါ။ရှိရသူတွေအနေနဲ့ကတော့ဒီ Google Translate ထဲမှာဘယ်လိုသုံးပြီးပါလဲ။ဘယ်လိုသုံးလို့ရလဲဆိုတာကိုမသိသေးတဲ့လူတွေကတော့ဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ပေးကြပါဗျ။ကြောင်မလို့ကြော်လို့ software တွေကိုတစ်ချက်ဝင်လိုက်ပါမယ် Okay software ဝင်လိုက်ပါပြီးတော့ကျွန်တော်ဒီလိုပုံစံလေးမြင်တွေ့ရမှာပဲဖြစ်ပါလေဗျကိုကမြန်မာဘာသာနေပြီးတော့အင်္ဂလိပ်ကိုပြောင်းကျင်တာလားဒါမှမဟုတ်လို့ချင်းအင်္ဂလိပ်ကနေပြီးတော့မြန်မာလိုပြောင်းကျင်တာလားအဲ့ကောဘယ်ဘာသာစကားကိုပြောင်းချင်တာလဲကိုကမြန်မာလိုရေးပြီးဘယ်ဘာသာစကားကိုပြောင်းချင်တာလဲဆိုတော့ကျွန်တော်အနေနဲ့မြန်မာကိုဒီရှေ့မှာထားရမှာပဲဖြစ်ပါတယ်ဗျကိုပြောင်းစီခြင်းနဲ့ဘာသာစကားကိုတော့ဒီနောက်မှာထားရမှာပဲဖြစ်ပါတယ်ဗျကိုကအင်္ဂလိပ်ကိုပြောင်းချင်တယ်ဆိုရင်တော့အင်္ဂလိပ်ကိုနောက်မှာထားပြီးပါထိုင်းဘာသာစကားကိုပြောင်းချင်တယ်ဆိုရင်တော့ထိုင်းဘာသာစကားကိုထားပြီးပါဗျကိုကနော်ရုံးဆုံးနေနဲ့တော့အင်္ဂလိပ်လိုစမ်းပြပါမယ်မြန်မာလိုရေးပြီးတော့အင်္ဂလိပ်လိုပြန်มาပဲဖြစ်ပါတယ်ဗျ Okay ဒီလိုလေးတွေ့ရမှာပဲဖြစ်ပါတယ်ဗျဒါအောင်မကိုကအတန်လေးကြားခြင်းနဲ့ဆိုလို့ရှိရင်တော့ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါဗျ How are you? Okay. ဒီလိုပုံစံလေးပဲဖြစ်ပါတယ်ဗျ ဒီမှာကျတို့က screenshot ဓာတ်ပုံရိုက်ယူလာပြီးတော့ဒီနေရာမှာဝင်ပြီးတော့လည်းဘာသာပြန်လို့ရပါတယ်ဗျအဲ့ဒီလိုမှမဟုတ်ဘဲနဲ့ကျော်တို့ကအတန်နဲ့ဘာသာပြောင်းခြင်းနဲ့ဆိုလို့ရှိရင်တော့ကျော်ကဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါဗျ Okay ဒီလိုပုံစံလေးမြင်တွေ့ရဖြစ်ပါလေဗျကိုကမြန်မာလိုပြောပြီးတော့အင်္ဂလိပ်လိုပြောင်းခြင်းတာဆိုရင်တော့ကျော်ကဒီနေရာလေးကိုနှိပ်ပြီးတော့ကိုပြောခြင်းတဲ့စကားကိုပြောခြင်းတဲ့အကြောင်းအရာကိုပြောပြလို့ရပါတယ်ဗျ။ကိုကမြန်မာလိုပြောပြီးထိုင်းလိုပြောခြင်းနဲ့ဆိုရင်တော့ဒီဘက်ကအကွက်လေးမှာကိုကထိုင်းဘာသာစကားကိုပြောင်းပြီးထားမှာလို့ဖြစ်ပါတယ်ဗျ။အဲ့လိုမှမဟုတ်ဘဲနဲ့ကိုကကိုနှစ်ဦးနှစ်ဖက်ပြောနေတဲ့စကားလေးကိုအော်တိုပြောခြင်းနဲ့ဆိုရင်တော့လေကောင်ကအော်တိုကိုနှိပ်ထားပြရမှာဖြစ်ပါတယ်ဗျ။ဒါကြောင့်မလို့ဒီ software လေးကဘယ်လိုအသုံးဝင်လဲဘယ်လိုအသုံးပြုရလဲဆိုတာကိုနားလေသဘောပေါက်ပြီလို့ထင်ပါတယ်ဗျ။အားလားကြောင့်မလို့အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗျ။အားလုံးပဲအဆင်ပြေကြပါစေ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုဝေးရတဲ့လည်းအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျ။